တော်ဒရှင်ကြီးကိုမောင်မပေါင်းတို့ဒီတပည့်ဘာသာရေးအမေးဖြေကဏ္ဍမှာတော်ဒရှင်ဆရာကြီးဥပ္ပီယိုမေးထားတဲ့ယေဟောဝါတသေကံများရဲ့သွန်သင်ချက်များအကြောင်းကိုဆက်လက်ပြီးတော့ရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်။ယေဟောဝါတသေကံတွေဟောပြောသွန်သင်တဲ့လူတွေရဲ့စိတ်ကိုကြည်နှံ့မှုပေးတဲ့တရားကြစရာသွန်သင်ချက်တွေတဲ့ကတစ်ခုကထာဝရငရေတန်ဆိုတာမရှိဘူး။စာရဏစုနဲ့သူ့ရဲ့မကောင်းတဲ့တမန်တွေအတွက်တောင်မှအဆုံးမရှိတဲ့ထာဝရငရေတန်ဆိုတာမရှိဘူးဆိုတဲ့သွန်သင်ချက်ဖြစ်ပါတယ်။ယေဟောဝါသက်တေကံရဲ့သွန်သင်ချက်ကစာရဏစုဟာဒီကဘာကြီးပေါ်မှာဖွဲ့စည်းပုံစနစ်တွေရဲ့ဖျားအဖြစ်နဲ့တည်ရှိနေပြီးတော့အဆုံးမှာတည်သွားမယ်ဟူ၍ဖြစ်ပါတယ်။စာရဏစုကတည်သွားမယ်။စာရဏစုကထာဝရငရေ Hell ဆိုတဲ့နေရာမှာဘယ်တော့မှမရှိခဲ့ဘူးဟူ၍လည်းသူတို့ကဆိုကြပါတယ်။ Let God be true ဆိုစာမျက်နှာ88မှာHELL HELL ထာဝရငရဲကိုမျောလင်းခြင်းဖြင့်နားခိုရာနေရာဖြစ်နေသူတို့ခေါ်ဆိုကြပါတယ်ထာဝရငရဲအမှန်တကယ်ရှိတယ်ဆိုတော့ခရိယန်သွန်သင်ချက်ကစာရဏစိုးကတီထွင်ဖန်ဆင်းလိုက်တဲ့မူသားဖြစ်တယ်လို့ဆိုကြပါတယ်ထာဝရငရဲ HELL နဲ့ SHEOL တင်းကြိုင်းဆိုတာကတခုတည်းအတူတူဖြစ်တယ်လို့ဆိုကြပါတယ်ထာဝရငရဲမရှိဘူးဆိုတော့သူတို့ရဲ့သွန်သင်ချက်တွေကိုအထောက်အကူပြုတဲ့ရောင်များစွာသောတမန်ကျမ်းပိုင်များကိုသူတို့တွေကကိုးကားတင်ပြကြပါတယ်။ဒါပေမဲ့မေးစရာရှိတာကနောင်တတရားလုံးဝမရှိတဲ့အပြစ်သားတွေဘယ်နေရာကိုသွားကြမလဲ။တသက်ကံရဲ့အဆိုအရသူတို့တွေကစာရဏစိုးနဲ့သူ့ရဲ့မကောင်းတဲ့တမန်တွေနဲ့အတူတီရှိချင်းကနေပျောက်ကွယ်သွားကြမယ်ဟု၍ဖြစ်ပါတယ်။တောဒရှင်ဆရာကြီးဥပ္ပီယိုနဲ့ညီကိုမောင်မပေါင်းတို့ထာဝရငရဲ Hell ဆိုတာကိုဘုံသင်းကြိုင်းအဖြစ်သာလျှင်ယေဟောဝါတသေကံဤဖော်ပြကြခြင်းရဲ့အဓိကအကြောင်းတရားကလူမမသေးနိုင်တဲ့နံဝိညာဉ်မရှိဘူးဆိုတာကိုသူတို့ကသွန်သင်ထားကြတဲ့အတော့အကြောင်းဖြစ်ပါတယ်။မသေးနိုင်တဲ့နံဝိညာဉ်မရှိရင်ထာဝရငရဲဆိုတာလည်းရှိဖို့မလိုတော့ဘူး။ Let God be true ဆိုဆာမင်နာ69မှာငရဲငယ်တရှိတယ်ဆိုတဲ့သွန်သင်ချက်ထာဝရငရဲရှိတယ်ဆိုတဲ့သွန်သင်ချက်တွေဟာမာယွင်းနဲ့ဘာသာပသွန်သင်ချက်ဖြစ်တဲ့လူမမသေးနိုင်တဲ့နံဝိညာဉ်ရှိတယ်ဆိုတဲ့သွန်သင်ချက်ပေါ်မှာမူတည်တာဖြစ်တယ်ဟု၍ဤသားထားပါတယ်။ရှင်လူကာအခန်းကြီး16အခန်းငယ်19ကနေ31မှတတိကြီးနဲ့လာဇရုအဖြစ်ပြက်ဂျမ်းပိုက်ကထာဝရငရဲမရှိခြင်းကိုသက်တည်ပြဖို့အကောင်းဆုံးဥပမာဖြစ်တယ်လို့သူတို့ကဆိုကြပါတယ်။ဒီပုံမြင်တဲ့ဟာတတိကြီးကတဲ့ခရိယန်နိုင်ငံတွေမှာအလွန်အလွန်အတ္တကြီးတဲ့ယဟန်တန်ဃာတွေကိုကိုးစားပြုပြီးတော့သူတို့တွေကအခုဆိုလို့ရှင်ဖရားရဲ့မျက်နှာသာရခြင်းမရှိကြတော့ဘဲနဲ့ဖရားထံတော်ကနေဝေးကွာနေကြတယ်။ကြီးညာဟောပြောတဲ့နိုင်ငံတော်အမန်တရားရဲ့နှိမ့်ဆက်ခြင်းကိုခံနေကြရတာဖြစ်တယ်ဟု၍ Let God be true စာမျက်နှာ68မှာရေးသားထားပါတယ်။ဒါပေမဲ့လို့လေထာဝရငရဲအမန်တကယ်တည်ရှိခြင်းကိုတန်တရားဖြစ်เสียမလိုဘဲနဲ့ပေါ်ပြနေတဲ့ကြမ်းပိုက်တွေကိုသူတို့တွေကမျက်ကွယ်ပြုကြပါတယ်။ဒေါက်တာရှင်ကြီးကိုမောင်မပေါင်းတို့တချို့ကြမ်းပိုက်တွေကိုလေ့လာကြည့်ကြရအောင်ပရောဖက်ဣဇာရိယအနာဂတိကျမ်းအခန်းကြီး66အခန်းငယ်24ကနေအစပြုကြရအောင်။ထိုသူတို့သည်ငါ့ကိုပြမာသောသူတို့၏အသေးကောင်များကိုထွက်၍ကြီးရှုကြလိမ့်မည်။သူတို့၏ပိုးသည်မသေးနိုင်ရာ။သူတို့၏မီးသည်လည်းမငိမ့်နိုင်ရာ။လူတော်ဝါအပေါင်းတို့၌ယွန်ရှာဝယ်ဖြစ်ရကြလိမ့်မည်ဟုမိန့်တော်မူ၏။ထာဝရငရဲတန်ရှိတော်မူခြင်းကိုခရစ်တော်ညွှန်ညွှန်းပြီးတော့ရှမာကုအခန်းကြီး9အခန်းငယ်41ကနေ49မှာအခုလိုမိန့်ဆိုထားပါတယ်။တင်ဤလက်သည်တင့်ကိုအပြစ်ပြုမိစေလင်ထိုလက်ကိုဖျက်ပစ်လော့လက်နှစ်ဖက်ရှိလျက်ထာဝရမငြိမ့်နိုင်သောငရေမီးရဲတို့တွားရခြင်းထက်ကိုအင်္ကာချို့တဲ့လျက်ထာဝရအသက်ရှင်ခြင်းကိုဝင်ရသည်ကတာ၍ကောင်း၏ထိုနေရာ၌သူတို့၏လောက်ကောင်ပိုးမတည်တကဲ့သို့မီးလည်းမငြိမ့်ရာတင်ဤခြေသည်တင့်ကိုအပြစ်ပြုမိစေလင်ခြေကိုဖျက်ပစ်လော့ခြေနှစ်ဖက်ရှိလျက်နှင့်ငရေတဲတို့ပြစ်ချခံရခြင်းထက်မတန်မဆွမ်းဘဝဖြင့်ထာဝရအသက်ရှင်ခြင်းသို့ဝင်ရသည်ကတာ၍ကောင်း၏ထိုနေရာ၌သူတို့၏လောက်ကောင်ပိုးမတည်တကဲ့သို့မီးလည်းမငိမ့်ရာရှင်မာတိဟုခန်းကြီး78ခန်းငယ်10မှာတင်ဤလက်သို့မဟုတ်ခြေသည်တင့်အားမာရင်းစီလင်၎င်းကိုဖျက်ပစ်လော့ခြေနှစ်ဖက်အစုံလင်ဖြင့်ထာဝရမီးတဲ့သို့ပြစ်ချခံရသည်ထက်ကိုအင်္ကာချို့တဲ့စွာဖြင့်ထာဝရအသက်ရှင်ခြင်းသို့ဝင်ရသည်ကတာ၍ကောင်း၏ဟုမိန့်ဆိုပါれအကယ်၍ယေဟောဝါသက်တေကံ၏သွန်သင်သည်လိုထာဝရငရဲ Hell ဆိုတာကမျောလင်ခြင်းဖြင့်နားခိုရာနေရာသို့မဟုတ်လူသားတွေရဲ့ဘုံသင်းကြိုင်းတက်တက်သားလင်ဖြစ်တယ်ဆိုလို့ရှင်ထာဝရငရဲမီးတဲ့တို့ပြစ်ချခြင်းမခံရလေအောင်ခရစ်တော်ကဘာကြောင့်တတိပေးရတာလဲနောက်တစ်ခါရှမာတေဟုခန်းကြီး23အခန်းငယ်29ကနေ33မှာသူတော်ကောင်းရန်ဆောင်သောကျင့်တဲ့ဆရာနဲ့ဖာရိစေဦးတို့တင်းတို့သည်အမင်္ဂလာရှိကြ၏ငွေစိုးတို့ငွေဝေးမျိုးတို့
顶多的俺爷的私人看下去嘛，米多龙庙人家米尼户没说话嘞。刘德耀老尼哈，得用得多阿比罗，顶年过来嘛，没有他见看下有么好看嘞。他让俺爷的也私人经过看下不，但是我们也哈十来比罗，现在你的说那个，你千万个别打你爸嘞。什么的我看你写，看你十几个你生的嘛。顶多啊，俺说的个。新年俺老爷都嘛，路面刷着的拉家鱼，刚硬能硬到那阿伯和伊瑟，也够多年都杀到外人谈家来米，能硬到伊打都米都木个，阿偏偏毛买太多，年头前看家也来米，土爷奶路路的我觉得俺这家来米没那么易。今年阿妈刚硬能硬到爷，他我来外庙表亲戚呢，我觉得俺到开这钱我撇死的，他我让爷人家刮茶木个亏着撇心啊，心心灵灵。好比他让我来。阿拉都查那么多新路家境看你十巧看你十高干的都是点嘛。那天津的拉斯路把五百马片没弄他吧的。地方民国以后啊得得跟你个他妈讲啥的嘛没把的而且的呢新家家吧的。他让我说拉斯路第一次来看嘛刚给他们弄了一个都够不上比的阿伯汉也英文。他让刚给梦的第一次来用两年看下来他天津看啥样的他让爷那够家嘛。刮茶木个果心没弄不完嘞，都的没人拿那个来边谈耍谈看的也是，阿维奈阿布拉罕呢拉出个面的，托卡都个欧帕阿布拉罕阿吉诺古特纳阿罗木瓜，阿吉诺的伊米歇奈奈边谈耍谈看的也话的胡奥黑阿特纳看的伊，离开嘛阿布拉罕个拉出的那对眼看下去，店里边谈耍谈看也比胡变彪话嘞，托边阿罗呢店里阿家人。那山诺焦急的哭，他是的疲惫。一年嘛，顶多百度了讲，顶多一年嘛，俺都百度了讲。股票落多落的，没得哪家伙变表了伊。他让俺爷的给洗了个，就是比较年白路来账目。以后我再得干那个，苦了出吧嘞。那个月的天气哈，那个月米稻米线，俺那嘛家里的收入线，阿不然俺拉住个，都也来抢腿嘛。一里的包都提比了，都也下午一时不。白露露、细露露偏爱嘛嘞，所以了 ，Let God be true， 撒欧上面呐，故事是嘛，伊他他歪。第三个伊的以后啊，他得跟撒伊都没多的吃个。边谈呢，我也没人我看你呀的，他提一下，伊的包老姑娘当看个为咩嘞？都也当手摸过偏西北部么偏爱呢？讲他偏露嘞，说露心。俺们家的米都的乌雕面，我爷爷都没拉来的喽。我爷爷个米都的乌雕面。刚硬白都没多安奈的，阿多讲批判嘞。伊的包苏拉个，乌巴马电闸都弄那批评没，得给阿买了雅古，破皮阿钱批判嘞。地保民安的破皮阿里的以后啊，得地个呢没多嘞，脑袋阿切的切个。黑多皮阿钱没苏嘞，地保民嘛，路也问人哈，没得那不苏嘞阿切。路嘛没得那呢，那问人是的苏拉个，以后啊得地个呢个来么看家吧，得提及哟。拉斯路有那要龙地给家嘞，阿给伊在以后啊，得地干的收家的喽。他让个耶稣啦 ，common grave， 阿咪阿丁家尼啊，得苦得得他撇没收入钱。那比如阿给伊在路嘛，没得人呢，那问人没事无收入钱。克里多个怕叫，刚人都要你的，问人得苦叫呢，阿爷嘛要你的，问人得苦叫我，没收给阿的嘞。阿给伊在他妈讲啥的嘛，他提及呢。拉斯路把乌巴马马巴给布所以呢，他让爷的事业叫，问你呢呀，他让爷的嘛事业都卡了哟，看家家的叫，他让爷哈杀人那手呢，买高呢都的，你呀批的叫我破表的，啊查见外的，苗几个他妈讲啥的嘛，对西亚话的嘞，什么的有看你那身啊，看个历史的嘛，头脑都的秘密了，外边来许多的路啊，真收钱看下多的路，我他妈脱快意。那苏宁都一点面铺，比他都讨让个也米得多。我家老古老先没苏了木话嘞，十来比罗阿半夜立在桥嘛没苏了木大个。伊都罗的讨让阿皮蛋看家家月，票买多的罗木个，讨让阿得神经都问要家家里米没苏了木话嘞。多拉先下去五比六呢，你够忙的嘛帮路。谁问啥子啊？刚从切个罗，以后我得的个呢，果然也真啥乌皮的。New World Translation of the Holy Scripture 的嘛，什么的有看见的神啊？啊，看见历史的嘛，伊达他那个，头脑都的秘密了，外边那许多的路啊，见苏金看见多的路，我他妈太快，那苏宁都一直慢慢跑，比其他都，
how wrong ye me do, wajalo, means to tabare. Edido, shinny bare. Nasune do ye demamia at well pitted, how wrong ye a jow. Now namiare, a bidamia, piashin, tanogani, wigwa, vido. Amaudule ma sele shinny jam a jowny woo, to do gurang ye jansarema, e tararama. Through jansago, through yammy yung jawu pinny bare. Gatlit ma jansago, through my yung yinauma. Tarang yellow, cosureniama, sarana suga, perunga, ma shimnege, wulu, through doninjaraha, mani de surago, through kurayet ma jansarema, di jamaiga tati, piani vare. Shinjura orasa, can ye ti, can ye chama, shinshin in him for yataraga. Mimido yashi tare, mula, quen anago, matin de me, mimido in ne in tanego, son quad, wagejado, kong in the meno miadi. A bidden, seeing in kayami neaji, yaula di ti. Maumaya yedwin, guro ee taura dan jo mia pin, chinao ni kanjaya mi. Shinuga kanji shi, kanga doza dima. Nasu panzajin kanare du a tegani. Credoga nasu miago ninto de chima, nasu miaga. Mimiogo nashino, ngere du sedo chim a buayan, guro, dauman jawai. Nadoga shinuga kanji sene kanga ligani ngama. Guroshin nado du la jadu miadi. ยิ่งมันนิสัยชิมยาแข็งใจอะไรจังหวะไม่สูเลยข้ามามีดูว่าจะยังไม่จังเต็นูอ่างอาพอบยามีกูขนาดกูตัดบีเงี้ยเรื่องตัวชาในนั้นดูกูเจ้าจ้าล้อหุยเงี้ยจังหวะไม่สูเก็บไว้เกี่ยยี่ห้อว่าตัดยังไงสูจ้าดูท่าวรังเงี้ยสูระยองลินยิ่งพี่น่าคุยอันเนี้ยคอมมอนกรีฟปงตินยังตัดตัดพี่เดสโลชินท่าวรังเงี้ยเรื่องตัวจะไม่จังเนี่ยพัตเตอร์บีโร บ้าจังคริโตพิษสิงห์ยิ่งมีเถื่อนเถื่อนที่ปีนี้อะไรเลยชิมาเดียวกันยี่สิบสองขั้งยี่สิบที่กันยี่สิบหนึ่งมาเต้าเหล่านี้ต้องมีบุรีมาดูข้าวเรน่าแข็งใจเลยวันนี้มีเจ้าเนี่ยทุนยานายลูโรดีงูจุยอันเจ้าเจ้าลิเมจังหนูไม่สู้เก็บไว้ตอนนั้นเสียใจอุบิยูเนี่ยนี่ก็มันมาบ้านูยี่ห้อว่าตัดเด็กกันเนี่ยท้าวรังยี่สุระไม่ได้ชิวสูบีโร่จูซับยอสูเนี่ยจะไปไหมแต่มาเจนซาร์เนี่ยมาท้าวรังยี่มันก็ดีสิเดียจังหนูพอบยาไม่สู้